အားလုံးပဲမင်္ဂလာပါအန်နဲ့စားတဲ့မင်းသမီးတုံးနဲ့အတူတူအိတ်ခဲတယ်လို့သတင်းတွေထွက်ပေါ်နေတဲ့လွန်ပိုင်းလွန်ပိုင်းနဲ့ဘိုဘီဆိုဆာတို့ကဆိုရင်30ရက်ဆန်းနှလပိုင်း2020ခုနှစ်မနေ့ညနေပိုင်းကနှုတ်ဦးသဘောတူလမ်းခွဲခဲ့တာပဲဖြစ်ပါတယ်နှုတ်ဦးသဘောတူလမ်းခွဲပြီးမကြခင်မှာပဲလွန်ပိုင်းကအန်နဲ့စားတဲ့မင်းသမီးတုံးနဲ့အတူတူအိတ်ခဲတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာခဲ့ပါတယ်အန်နဲ့စားတဲ့မင်းသမီးကလည်းဘိုဘီဆိုဆာကိုရွေ့ပြီးတော့ပို့ရီတင်နေသလားအောင်းမရအောင်ကိုဘောဘီဆာဆာတင်သမျှစာသားတွေနဲ့အတူသူ့ရဲ့ပြိမာတင်ထားတာပဲဖြစ်ပါတယ်။ဒါကတိုက်ဆိုင်မှုလားတမင်လောက်တာလားဆိုတာကတော့ကာယကံရှင်တွေပဲသိမှာပါ။ဘောဘီဆာဆာဆိုရင်တော့ခုနှစ်လပိုင်း29ရက်နေ့ကရိုးရိုးလေးသာဝတ်ခဲ့ပါဆိုတဲ့စာသားနဲ့အတူသူ့ရဲ့မြန်မာဆန်ဆန်ပုံလေးတွေကိုသူမရဲ့ Facebook စာမျက်နှာမှာမျှဝေထားတာပဲဖြစ်ပါတယ်။အဲ့လိုပါပဲအန်နဲ့စားတဲ့မင်းသမီးကလည်း17လပိုင်း6ရက်နေ့ကရိုးရိုးလေးသာဝတ်ခဲ့ပါဆိုတဲ့စာသားနဲ့အတူ၎င်းရဲ့ Facebook စာမျက်နှာမှာမျှဝေထားပါတယ်။သူတို့နှစ်ဦးရဲ့တိုက်ဆိုင်မှုတွေကဒါတွေမကပါဘူးကော်ဖီတိတ်ပါညာဆိုတဲ့စင်တူတဲ့ပို့တွေများတော့လည်းရှိနေပါသေးတယ်နောက်ပြီးမိုင်းဒီဆိုတဲ့ပိတ်စာမျက်နှာကနေလည်းအခုလိုမျိုးတင်ထားပါတယ်ပွင့်မမီသူများအတွက်ပြောရရင်ဘူပိုင်းနဲ့ဘူဘီဆာဆာကအစောကတည်းကမပြေလည်ခဲ့ကြပါဘူးအမကဖန်အကြီးတွေကသိပါတယ်သူတို့ပြန်အဆင်ပြေအောင်ဆူတောင်းခဲ့ကြပေမဲ့မပြေခဲ့ပါဘူးဘူပိုင်းနဲ့ကင်မာလီတို့တချင်းတွေဆိုစကားတွေရရင်လူရာထက်ပို့ပြီးတော့ကမ်မစူမိတာဆိုရင်ဖြစ်ဘူပိုင်းကြီးလိုက်လုထားတဲ့တဦးသီးသောသူဟာကရင်မာလေးပဲဖြစ်နေခဲ့တာပေါ့အဲ့ဒီကနေလိုက်ရင်းနဲ့အောက်ကစကရင်ရှော့တွေကထွက်ပေါ်လာရခြင်းပဲဖြစ်ပါတယ်လွန်မိုင်းနဲ့ဘော်ဘီဆာဆာတို့အတွေ့ပြက်စရာချင်းအကြောင်းရင်းတွေအတွင်းသတင်းတွေတော့ထွက်လာခဲ့ပါတယ်အတိအကျကွန်ဖောင်းထားတဲ့စကောရီနဲ့ပြန်လာခဲ့ပါမယ်လောလောဆယ်တော့ကရင်မာလေး MPEA ကပို့ရီကွန်မန်ဘောက်တွေကိုပိတ်နေပါပြီအခုတင်ထားတဲ့သတင်းအမှန်ဆိုရင်တော့ဘူပိုင်းကြီးကတော်တော်ကိုရုပ်ပုတ်သွားပါပြီအခြေအနေကတော့ကရင်မလီကမှန်နေတာကြောင့်လည်းဖြစ်နိုင်တယ်လို့အရှိအရှိတွေမဖြစ်ချင်လို့ပိတ်တာလည်းဖြစ်နိုင်ပါကြောင်းဆိုပြီးတော့ရေးသားထားတာပဲဖြစ်ပါတယ်။အခုချိန်ကြီးတော့အန်နဲ့စားတဲ့မင်းသမီးရဆိုရင်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာဆိုဘာကူမှပြန်လည်ဖြေကြားထားခြင်းမရှိပါဘူး။အားလုံးကိုကျေးဇူးတင်ပါတယ်။